လူတွေနောက်မီးလင်းလာတော့အရင်ကောင်းတာမဟုတ်ဘူးဆိုပေမဲ့ကျွန်တော်တို့ဖုန်းတွေနောက်မီးလင်းလာတော့နည်းစိတ်ဝင်စားဖို့ကောင်းတယ်ဗျအဲ့တော့ကျွန်တော်တို့ဒီနေ့မှာနောက်မီးလင်းတဲ့ဖုန်းတွေတစ်လုံးကို unboxing နဲ့ first impression ကြည့်ကြည့်အောင်ပထမဆုံးဘူးရဲ့ packaging ပုံစံကတော့ကျွန်တော် Tecno POVA 5နဲ့တော်တော်လေးဆင်တယ် 3 ပုံစံမျိုးလေးပဲပြီးတော့အထက်ထဲမှာသူတို့ကဒီဖုန်းရှိမယ်ကျွန်တော်တို့ 68W fast charging adapter ရှိမယ်နောက်ပြီးတော့ကျွန်တော် earphone ပါမယ်အဲ့ဒါအပြင်မှာ free fire ကတ်တွေနောက်ပြီးတော့ကျွန်တော် sticker တွေပေါ့နော် silicone cover တွေဒါတွေအကုန်လုံးပါပါတယ်ဒီဖုန်းကိုကျွန်တော်စကင်လိုက်ထည့်ရပါတော့ဒီကောင်ရဲ့ design ပိုင်းနဲ့ hands on feeling က Tecno POVA 5ရဲ့အငွေ့သက်တွေကိုဆက်ပြီးရနေသေးတယ် design ပိုင်းကတော့ Tecno POVA 5နဲ့တော်တော်လေးဆင်တူတယ်ဆိုပေမဲ့ဒီ LED မီလေးပါလာတော့ဒီကောင်ရဲ့pro feature ပေါ့နော်ဆိုတော့ဒီ LED မီမှာဆိုလို့ရှိရင်လည်းကျွန်တော်တော်တော်လေး function စုံတယ်လို့ပြောလို့ရတယ်ပြီးတော့ဖုန်းလာတဲ့အချိန်လားကျွန်တော် notification တက်တဲ့အချိန်လား game ဆော့တဲ့အချိန်လားတချင်းနှောင်းထောင်တဲ့အချိန်လားအစသဖြင့်ပေါ့နော်ဒီကိုဖုန်းသုံးတဲ့ကဏ္ဍတော်တော်များများမှာဒီနောက်ကြောဘက်ကပေါ့နော်မီလေးကိုဖွင့်ထားလို့ရတယ်အဲ့ဒါအောင်မှကိုကဘယ်မှုလဲ brief မှုလားကျွန်တော် party မှုလားအစားစားပေါ့နော်ကျွန်တော်တို့ထည့်ပေးထားတဲ့ဒီ function တွေအတိုင်းဒီ LED မီတွေကို control လုပ်လို့ရပါတယ်9သိန်းနဲ့ဖုန်းတစ်လုံးအနေနဲ့ဒီလိုမျိုး unique feature လေးပါလာတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဘာလို့လဲဆိုတော့ဒီဈေးတန်းထဲမှာပေါ့နော်တချို့သောဖုန်းတွေကဒီပုံမှန်ဖုန်းပုံစံကြီးပဲဖြစ်နေတဲ့အချိန်မှာသူကတော့နည်းနည်းလေးပို့ပြီးခွဲထွက်နေရတယ်ကျွန်တော်ထင်ပါတယ် display ဘက်ကိုဆက်သွားမယ်ဆိုလို့ရှိရင်တော့ကျွန်တော် 6.78 တောင်ရှိတဲ့ဒီတော်တော်လေးကြီးတဲ့ display size မျိုးရှိတယ်ပြီးတော့ကျွန်တော်တို့ resolution အနေနဲ့ကတော့ IPS LCD ကိုမှကျွန်တော်တို့ 1080p နဲ့ပါဒါပေမဲ့ထူးခြားတာတစ်ခုကဒီကောင်းရဲ့ display မှာဆိုလို့ရှိရင် refresh rate အနေနဲ့ကကျွန်တော် 120Hz ထည့်ပေးထားတယ်အဲ့တော့တော်တော်လေးတွက်တယ်ဖုန်းကိုဖွင့်ပြီးတော့ဗျာ setup လုပ်တဲ့အချိန်မှာဟိုပဲဒီကောင်းရဲ့ 120Hz ကိုကျွန်တော်ခန်းစားမိပါတယ် display ရဲ့ရုပ်ထွက်ကိုလည်းကျွန်တော် YouTube တွေပါစမ်းကြည့်ရတဲ့လောက်ကတော့အဆင်ပြေတဲ့အနေအထားမျိုးတွေမှာရှိပါတယ်Tecno POVA 5 ရဲ့နောက်ထပ် unique ဖြစ်တဲ့အချက်ကတော့ဒီကောင်ရဲ့ SoC ပါဘာလို့လဲဆိုတော့ကျွန်တော်တို့ကြားနေကြ SoC နာမည်မျိုးမဟုတ်ဘူးဒီကောင်ကြီးမှာသုံးပေးထားတာကျွန်တော်တို့ MediaTek ရဲ့ D6080 5G processor နဲ့ပါ D6080 ဆိုတော့ဒီနာမည်ကြီးကမကြားဘူးပို့ချောင်ကောင်းကြီးသုံးပေးထားတာလားဆိုတော့အဲ့လိုမျိုးတော့မဟုတ်ဘူးဒီကောင်ကဒီ mid-range level တန်းနေသုံးဖို့အတွက်ဒီနှစ်မှထုတ်ထားတယ်ပေါ့နော်2023မှာထုတ်ထားတဲ့အသစ်ဆက်ဆက်80ပါStandard ကိုเนี่ยတော့ရှိမှဆိုလို့ရှိရင် Standard ကို 695 လောက်နဲ့တွားပြီးညီတယ်ပေါ့နော်ဒီကောင်ရဲ့ performance ဒါပေမဲ့ကျွန်တော် 5G ဘာတွေရတာလေးရတော့တော်တော်လေးသဘောကျဖို့ကောင်းပါတယ်ဒီကောင်ရဲ့ gaming performance ကတော့ first impression ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တခြားလဲမစမ်းဆော့ရသေးဘူးအဲ့တော့ full review ကြလို့ရှိရင်တော့တခြားလေးသိရမယ် battery bank ကိုဆက်သွားပြီးရမယ်ဆိုလို့ရှိရင်တော့ Tecno POVA 5 Pro မှာ 9000 mAh battery ကိုထည့်သွင်းပေးထားတာဖြစ်ပါတယ်ဆိုတော့9000 mAh ကဒါနည်းလည်းမနည်းဘူးများလည်းမများဘူးအဲ့ဒါကိုမှကျွန်တော်တို့ဒီပြန်သွင်းပေးဖို့အတွက် fast charging ကိုတော့ကျွန်တော် 68W ထည့်ပေးထားပါတယ်ဒီကောင်ရဲ့အားသွင်းအမြန်နှုန်းကတော့ကျွန်တော်တို့0 to 50% ကိုကျွန်တော်15မိနစ်လောက်နဲ့သွင်းနိုင်မှာဖြစ်ပြီးတော့0 to 100% အပြည့်ကိုတော့ကျွန်တော်တို့45မိနစ်50ပတ်ချာလေလောက်နဲ့အပြည့်သွင်းပေးနိုင်မှာဖြစ်ပါတယ်ဆိုတော့အရင်မစိုးဘူးသူကနေတူတော်တော်လေးအဆင်ပြေရဲ့အခုလိုမျိုးမီးပြတ်တဲ့ color တွေမှာဆိုလို့ရှိရင်ဗျာအချိန်အများကြီးပေးစရာမလိုဘူးအသွင်းဖို့အတွက်ကို speaker ဘက်မှာဆိုလို့ရှိရင်လည်းကျွန်တော် high resolution ရတဲ့ဒီ stereo speaker ကိုသုံးမိထားဖြစ်ပါတယ်ကျွန်တော်တချင်းနေပိုင်းနောက်ထောင်ကြည့်တဲ့အခါမှာလည်းတော်တော်လေး loud and clear ဖြစ်ပြီးတော့ bass line လေးလည်းရှိတဲ့အတွက်ကြောင့် speaker ဘိုင်းကိုလည်းကျွန်တော်တော်တော်လေးသဘောကျရတဲ့မှာပါပါတယ်ကျွန်တော်မှာဆိုလို့ရှိရင်ကျွန်တော် dual camera သုံးမိထားပြီးတော့50 megapixelဒီ main camera selfie မှာဆိုလို့ရှိရင်တော့60 megapixel ပါဆိုတော့ဒီဖုန်းကတော့ကျွန်တော်တို့ဒီလက်ထဲဆက်ရောက်လာပြီးထူးခြားတဲ့အချက်တစ်ခုကိုပြောပါဆိုလို့ရှိရင်တော့ဒီကောင်က SoC အသစ်နဲ့ high rate ပါတဲ့ဖုန်းတစ်လုံးဖြစ်တဲ့အတွက်ကြောင့်ဖုန်းကိုသုံးရတဲ့အခါမှာတော်တော်လေးတွက်တယ်ပြီးတော့ကျွန်တော်တို့ Tecno က mobile channel နဲ့ official partner လုပ်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ Tecno ရဲ့ဒီ POVA series တွေ Camo 20 Pro ဝယ်တဲ့သူတိုင်းကိုကျွန်တော်တို့ M5 ရဲ့ final ticket ကန်ဆယ်မဲ့ဖောက်ပေးတဲ့ season တွေလည်းရှိရလို့ကျွန်တော်ကြားသိရတယ်ပထမသိန်းခွဲဆိုရင်ဈေးဝန်းကျင်မှာဆိုလို့ရှိရင်ကျွန်တော်တို့ပြင်ရတဲ့အချက်တွေကတော့များတယ်လို့ပြောလို့ရတာပေါ့နော်ပထမဆုံးနံပါတ်1ချက်အနေနဲ့ဆိုလို့ရှိရင် design ဘက်မှာ unique ဖြစ်တယ်နောက်မီးလင်းတယ်ကျွန်တော် LED မီးတွေကလည်းလုံးဝရောင်စုံပေါ့နော်တရောင်နဲ့မဟုတ်ဘူးဆိုတော့အဲ့တစ်ချက်နဲ့တော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့ဖုန်းပါနောက်ပြီးတော့ display မှာ 120Hz refresh rate ပါတာတွေ MediaTek ရဲ့ SoC အသစ် 5G လည်းရတယ် fast charging ဘက်မှာဆိုလို့ရှိရင်လည်းကျွန်တော် 68W လိုမျိုးပေါ့နော်ဒီ0 to 100အပြည့်ကိုကျွန်တော်တို့တနားရီတော့မသွင်းရတဲ့အမြန်နှုန်းနဲ့ဆိုတော့ဘာပြောပြောကျွန်တော်အနေနဲ့ကတော့လက်တော်ပြင်းဖို့ကောင်းတဲ့ဖုန်းတွေကြားထဲမှာခွဲထွက်နေတဲ့ဖုန်းတွေတစ်လုံးလို့ပဲကျွန်တော်မြင်ပါတယ်ဆိုတော့အဆုံးထိကြည့်ပါအောင်ကျေးဇူးတင်ပါတယ်အားလုံးပဲ see you next video